မင်္ဂလာပါဒီနေ့ကလက်ဒီဇိုင်းဆန်ပတ်တန်နဲ့ချုပ်တာလေးကို sharing လုပ်ပေးတော့မှာဖြစ်ပါတယ်ဟိုဒီမူလလက်ကိုဒီဘက်ကကြတော့နောက်ချမ်းဒီဘက်ကရှေ့ချမ်းသူ့ရဲ့လက်အရှည်ကိုကြတော့25 cm ယူပေးထားပါတယ်1.5 cm ဝင်ပေးပါမယ်ပြီးရင်တော့ဒီရှေ့ချမ်းနောက်ချမ်းကိုအလေးကနေခွဲထုတ်ပေးလိုက်ပါမယ်ရောစက်ကိုအလွတ်စမှာမြင်းအဖြောင်တစ်ချောင်းဆွဲပေးထားမယ်ပြီးရင်အလေးမြင်းဆွဲပေးပါမယ်အလေးမြင်းရဲ့ဒီဟိုဘက်ဒီဘက်တစ်ချက်စီကို4 cm စီယူပေးပါမယ်ဒီဘက်ကိုလည်း4 cm စီတစ်ဖက်တစ်ချက်ကို4 cm စီယူပေးပါမယ်ဒီနောက်ချမ်းကိုဒီဘက်အချမ်းနောက်ချမ်းပုံမှန်နောက်ချမ်းဘက်အချမ်းကိုထားပြီးတော့တိတ်နဲ့ကပ်ပေးပါမယ်ဒီရှေ့ချမ်းကိုလည်းသူဒီလက်မောင်းမြင်းနဲ့ဒီမြင်းနဲ့ကိုတန်းနေအောင်ထားပြီးတော့သူရဲ့ဒီမြင်းကိုကြတော့အဖြောင်းဒီတိုင်းဆွဲပြီးတော့ဒီအပေါ်ကို5 cm ကပ်ပေးပါမယ်ပြီးရင်တော့ဒီဘက်အချမ်းနဲ့ကိုပြေလေးလိုဝိုက်ပေးပါမယ်ဒီတိုင်းကိုပဲတောက်ချောင်းညက်ထားပေးမယ်လို့ဖြစ်သွားပါမယ်ပြီးရင်ဒီဘက်ကို4 cm ပြီးရင်လည်းနောက်တစ်ဖက်ကိုလည်း4 cm 4 cm ပြီးရင်ဒီဘက်ကိုလည်း4 cm ဒီလိုယူပေးထားမယ်ပြီးတော့ဒီ4 cm နဲ့ဒီအလေးမြင့်နဲ့ပေါ့နော်ဒီလက်မောင်းမြင်းမရှိရဲ့ဒီအလေးမြင့်နဲ့ကိုလည်းသူပဲ4 cm နဲ့ဒီလိုဖြစ်သွားမယ်ပြီးရင်ဒီလက်မောင်းမြင်းဒီကနေပြီးတော့4 cm ချပေးမယ်4 cm ချပေးမယ်ပြီးဒီကနေပြီးတော့ဒီလိုပြန်ယူပေးပါမယ်ဒီကပြီးရင်တော့ဒီကနေပြီးတော့ညက်မယ်ဟိုဘက်ဒီဘက်အလေးမြင့်ကိုညက်ထားပေးမယ်5 cm
ပြီးရင်ဒီ5 cm နေရာကိုတိတ်နဲ့ပြန်ပြီးတော့ကတ်လိုက်ပါမယ်ပြီးဒီကနေဖြစ်လဲ5 cm ချင်းချွန်လေးညက်ထားမယ်ပြီးရင်ဒီဘက်ကိုလည်းပြီးရင်တော့ဒီထိတ်ကနေပြီးတော့2 cm ဒီ2 cm ချပေးပါမယ်2အလဲမြင်းညက်ထုတ်ပေးထားမယ်ဒီ2 cm အထိဒီလောက်ထိပဲညက်ထားမယ်ပြီးရင်ဒီအပေါ်ဒီညက်လုံးเนาะဒီအမတ်ကိုလိမ့်ပေးလုံးမယ်ဒီအမတ်ကိုလိမ့်ပေးလုံးမယ်ဒီအမတ်ပေါ့เนาะဒီလေးခုအမတ်ကိုလိမ့်ပေးမြင်ခံလိမ့်ပေးထားပါမယ်ပြီးရင်တော့ဒီဟာနဲ့ကိုထပ်မယ်မိဘူးနဲ့ဖြည့်မယ်ဒီဘက်ကိုလည်းမိဘူးနဲ့ဖြည့်မယ်နော်ဒီဘက်ကိုလည်းမိဘူးနဲ့ဖြည့်မယ်ပြီးတော့ဒီနားမှာခြေကျဲပေါ့နော်ခြေကျဲထိမ့်ပေးထားမယ်ဒီဘူးနဲ့တောက်ချောက်တေချာလေးဖြည့်ထားမယ်သူ့ရဲ့ဒီအလေမြင်းလိမ့်ပင်ကူပေးထားမယ်ပြီးတော့ဒီဘက်မြင်းကိုလည်းလိမ့်ပင်ကူပေးထားပါမယ်နော်ဒီဘက်ထိတ်အထိကိုကူပေးထားမယ်နော်ပြီးရင်တော့ဒီဘက်အမတ်နဲ့ဒီဘက်အမတ်နဲ့ကိုဒီအလေးမြင်းတော့နော်လို့စုမယ်ဒီဘက်ကိုလည်းထိုဘက်ကနေပြီးတော့ဒီအလေးဘက်ကိုစုမယ်စုမယ်ဒီလိုဖြစ်သွားမှာစုပြီးတော့ဒီနားမှာခြေကျဲပေါ့နော်ခြေကျဲတောက်လျှောက်ခြေကျဲထိန်းခြေကျဲနဲ့လုပ်ပြီးတော့လက်ဖောက်ပုံစံဖုံဖုံလေးပုံစံလုပ်ပေးမှာပါမယ်နော်ပိတ်စာဆိုင်ညက်ကြရအောင်နော်Thank you for watching my video. To support me, just like the video and subscribe to my channel. Also, if you activate the notification bell, you will be notified every time a new video come out. Bye! See you on next video.